အဲ့တော့ကျွန်တော်တို့ဟာကမင်းတို့အုပ်ချုပ်ရေးမှုအမျိုးဝေဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ဟာကမြို့နေမှာရှိတဲ့ကျွန်တော်တို့ဓာမီရီယာတွေနဲ့အတွေ့ဆုံပြီးတော့ဒါရှင်းပြချင်တဲ့အကြောင်းအရောကျွန်တော်တို့အကြခင်မှာပေါ့နော်ရက်ွက်သမိုးကြီးပါအုပ်စုအုပ်ချုပ်ရေးမှုတွေကိုအသေးပြန်လည်ရွေးချယ်ဖို့ရှိတယ်အဲ့တော့အသေးပြန်လည်ရွေးချယ်ဖို့ရှိတဲ့ဌာနပတ်သက်ပြီးတော့ကျွန်တော်တို့လည
အခြေအနေတွေကိုအာကျွန်တော်တို့အနေနဲ့ဒါဒီနေ့မီဒီယာတွေအသိပေးချပြမဲ့ဖို့ဖြစ်ပါတယ်အဲ့တော့ရပ်ကွက်သမုတ်ကျေးဝအုပ်စုအုပ်ချုပ်ဥပဒေပုံမှ6မှာပေါ့နော်ရပ်ကွက်သမုတ်ကျေးဝအုပ်စုရဲ့အုပ်ချုပ်မှုရဲ့ရာထူးတည်တံ့တာမန်အဖြစ်နိုင်ငံတော်တမန်တော်ရဲ့တည်တံ့နဲ့အညီပဲဖြစ်တယ်ဖြစ်တဲ့ကြောင့်မို့ကျွန်တော်တို့အခုဒီအုပ်ချုပ်မှုရဲ့တည်တံ့ကလာမဲ့2021ခုနှစ်မတ်လ31ရက်နေ့မှာတည်တံ့ကုန်ဆုံးမှာဖြစ်ပါတယ်အဲ့ကြောင့်မို့သူတို့မကြခင်မှာကျွန်တော်တို့ကအာကျွန်တော်ပြန်လည်ရွေးချယ်အောင်ရှိပါတယ်တို့တူပဲကျွန်တော်တို့ဒီရက်ကွက်သမုတ်ကျေးဝအုပ်စုအုပ်ချုပ်ရေးနှိဥပဒေကိုဒုတိယကြိမ်ပြင်ဆင်တဲ့နှိဥပဒေကိုလာမယ်ပြီးခဲ့တဲ့ဒီဇင်ဘာလ22ရက်နေ့မှာထုတ်ပြန်ကြေညာထားပြီးွားရေးလည်းဖြစ်ပါတယ်အော်အဲ့ဒါတွေလည်းကျွန်တော်တို့ဟာခကြီးဒီနာ Facebook အကောင့်မှာလည်းကျွန်တော်တို့တင်ပေးထားတာရှိတယ်တို့တူပဲအဲ့ဒီအနေပြီးတော့အချို့ကိစ္စလေးတွေပေါ့နော်စေဝေးစားနေတဲ့ကိစ္စလေးတွေကျွန်တော်ဆွဲထုတ်ပြီးတော့လည်းပဲဟာခကြီးဒီ Facebook အကောင့်မှာတင်ပေးနေတယ်ပေါ့နော်အဲ့တော့ကတိလေးအလုံးများတော့ဟောမတင်နိုင်တဲ့ရည်ရည်လေးရှိတယ်ဖြည်းဖြည်းတော့ကျွန်တော်တင်ပေးပါဦးရှိပါတယ်ဒါတစ်ပိုင်းပေါ့အဲ့တော့ဒီနေရာတော့ကျွန်တော်တို့ဒီအုပ်ချုပ်မှုတွေရွေးချယ်ဖို့နဲ့ပတ်သက်ပြီးတော့လေအဲကျွန်တော်တို့အုပ်ချုပ်မှုတွေနဲ့ကျွန်တော်တို့မြို့နယ်စေတနာဆိုင်ရာတွေကိုတာဝန်ပေးရထားပေါ့ထားတာရှိပါတယ်အဲ့တော့ကျွန်တော်တို့ဒီဟာခါမှာရက်ကွက်ကြီးပါ39အုပ်စုရှိပါတယ်အဲ39အုပ်စုကိုမြို့နယ်စေတနာဆိုင်ရာတွေကျွန်တော်တို့ထွေဦးကဝန်ထမ်းတွေနဲ့ပေါ့လေအလုံးဖွဲ့လိုက်ရနေပြီးတော့တာဝန်ပေးပြီးတော့ဒီစစ်စေးပေါ့နော်အဒီဥပဒေနဲ့ပတ်သက်ပြီးတော့ဒီရက်ကွက်ကျေးရွာအုပ်စုတွေကိုဆင်းပြီးတော့အသိပညာပေးလုပ်ငန်းတွေလုပ်ဖို့ပြည်ကြီးကြရဲ့အဖွဲ့တွေရွေးဖို့ဆိုပြီးတော့တောင်းပေးနေတာရှိပါတယ်အဲ့ဒီဘော်ရီကနေပြီးတော့ကျွန်တော်ဒီနေ့မှသူတို့သင်တန်းပို့ချမှာဖြစ်ပါတယ်အာသင်တန်းပို့ချပြီးတဲ့ချိန်တော့သူတို့အဲ့ဒီအဖွဲ့တွေကအာမန်ဖျက်လာဝါစားပြီးရင်ရက်ကွက်ကျေးရွာတွေထဲမှာသူတို့ကနေပြီးတော့အသိပညာပေးပေါ့နော်အသိပညာပေးလုပ်ငန်းတွေကိုလုပ်ဝဖို့ရှိပါတယ်ဒါတော့ကျွန်တော်တို့လက်ရှိလက်ကိုဗစ်ကာလဖြစ်တဲ့ကြောင့်မို့ကိုဗစ်စီးကနေလည်းညီအောင်ပေါ့လေအာကျွန်တော်တို့အစည်းကမ်းနဲ့အညီပေါ့အဲ့ဒါလောဘဖို့လဲရှိပါတယ်ဒါကတော့အသိပညာပေးလုံငန်းပေါ့အသိပညာပေးလုံငန်းပြီးရင်တော့အခုလာမယ်ဒီတနင်္ဂနွေပေါ့တနင်္ဂနွေဆိုတော့23 24 25 26အဲ့ဒီဝန်းကျင်မှာကျွန်တော်တို့ကြည်ကြရေးအဖွဲ့တွေကိုစတင်ပြီးရွေးချယ်ဖို့ရှိပါတယ်အဲ့တော့ကြည်ကြရေးအဖွဲ့ရွေးချယ်တဲ့နေမှာထူးခြားတာတကူကတော့ဒီကြည်ကြရေးရွေးတဲ့အချိန်အနည်းစားပြီးတော့ကျွန်တော်တို့ဒီအုပ်ချုပ်မှုရွေးတဲ့အချိန်ထိပေါ့လေအဲ့ဒီအိတ်ထောင်စုတစုမှတယောက်ကတယောက်ပဲပုံမှန်ပေါ့နော်လာပြီးတော့မဲပေးရဖို့ဖြစ်ပါတယ်အဲ့တရားကအပြောင်းလဲလို့မရဘူးဥပမာစီးရင်ပေးကြတဲ့ကကျွန်တော်တို့ကအခုစီးရင်ကောင်းမှာပေါ့နော်မနေ့ပြစားပြီးကျွန်တော်အုပ်ချုပ်မှုတွေဟောတွေကစီးကောင်းမယ်အဲ့ဒီမဲပေးတဲ့ချိန်မှာကျွန်တော်တို့ဘယ်သူပေးမလဲပေါ့အသက်ဆက်ရှင်နေပြီးပြီတဲ့မိသားစုဝင်တူတူရတယ်ဘယ်သူမဆိုသူပြီးအဲ့စီးရင်ပေးတဲ့လူကပဲအစားအစုံကိုမဲပေးရမှာဖြစ်ပါတယ်အဲ့ကြောင့်မို့အဲ့ဒီကလည်းပဲအုပ်ချုပ်မှုအရေးခံချင်တဲ့သူကလည်းပဲအဲ့ဒီမဲပေးတဲ့နေရာမှာသူကိုယ်တိုင်ပါနိုင်ဖို့လိုပါဖြစ်ပါတယ်ဒါကသူကအိတ်ထောင်စုကိုယ်စားလှယ်ဖြစ်ရမယ်ပြီးအဲ့အိတ်ထောင်စုကတော့60မိသား6ရှိရမယ်ပေါ့လဝကပုံစံ60မိသား6ရှိရမယ်ကိုရက်ကွက်မှနေတဲ့သူဖြစ်ရမယ်ပေါ့အဲ့လိုမျိုးလူတွေကပဲကျွန်တော်တို့မဲပေးဖို့ရမှာမဲပေးခွင့်ရမှာဖြစ်ပါတယ်အဲကြောင့်မို့ကျွန်တော်တို့ဒီမဲပေးအခြေအနေပြီးတော့ပြီးတဲ့အခြေတီပေါ့လေအစားအစုပ်ကိုဒီပုံစံ60မိသား6ရှိတဲ့သူတွေထဲကနေပြီးတော့မိသားစုဝင်ထဲကနေပြီးတော့အသက်60နှစ်ပြီးပြီးတဲ့အိတ်ထောင်စုဝင်မြို့သူမဆိုမဲပေးခွင့်ရှိတယ်အဲ့အဲ့လူတွေကစီးရင်ပြီးပြီးအဲ့လူတွေကပဲအစားအစုပ်မဲပေးရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့နည်းနည်းပြောင်းလဲသွားတဲ့အပိုင်းလေးတစ်ပိုင်းပေါ့နော်အဲ့တော့ပြီးတော့ကျွန်တော်တို့ကအဲ့မကြည့်ကြလေးရွေးပြီးတယ်ကြည့်ကြရေးအဖွဲ့တွေကိုကျွန်တော်တို့ကတခါတည်းသင်တန်းလေးပို့ချအောင်ပါပေါ့နော်စူပြီးတော့တခါတည်းရွေးချယ်ဖို့ရွေးချယ်နည်းစနစ်တွေကိုအဲ့ခုနကကျွန်တော်ဒီနေ့ခေါ်တာတဲ့မြို့နယ်စေတနာဆိုင်ရာတွေကနေပြီးတော့ကြည့်ကြရေးအဖွဲ့တွေကိုသင်တန်းပို့ချအောင်ဖြစ်ပါတယ်အဲ့သင်တန်းပို့ချပြီးွားတာနဲ့ကြည့်ကြရေးအဖွဲ့တွေကိုကျွန်တော်တို့ကပြီးတာနဲ့ကျွန်တော်တို့ဒီရွေးချယ်ရေးလုပ်ငန်းတွေအစတိုင်းပေါ့နော်သူတို့ကိုစာလုံးဝမှာပါတယ်အဲ့လုပ်ဖို့တွဲကိုလည်းကျွန်တော်တို့ကနေပြီးတော့ဒီမှာဟိုဥပဒေတွေပေါ့နော်ဒါပေမဲ့ဥပဒေတွေကိုကျွန်တော်မဆုတဲ့ထုတ်ထားပေးတယ်သူတို့အဲ့ဒါပေးလိုက်မယ်ပုံစံတွေရှိတယ်လောမားတွေပေါ့နော်အဲ့ဒါအားလုံးကိုကျွန်တော်တို့ကဒီကြီးကြေးအဖွဲ့တွေကိုပေးလိုက်မှာဖြစ်ပါတယ်အကြီးကြေးအဖွဲ့တွေကနေပြီးတော့ကျွန်တော်တို့ရက်ွက်ထဲမှာရွေးချယ်ရေးလုပ်ငန်းကိုစောင့်ရမ်းဖြစ်ပါတယ်အဲ့လိုနေမှာကျွန်တော်လက်ရှိတာဝန်ထမ်းဆောင်တဲ့အုပ်ချုပ်မှုတို့ကျွန်တော်စီးရေးဝန်ထမ်းတွေကတော့လိုအပ်တဲ့ကူညီမှုတွေပေါ့နော်ဝိုင်းဝန်းပြီးတော့သူတို့စောင့်ရမ်းပေးပါလိမ့်မယ်အဲ့ဒါတော့ကျွန်တော်တို့ရွေးချယ်ချေးပိုင်းအဲ့တော့နောက်ဆုံးကတော့ကျွန်တော်တို့ဒီမတ်လပေါ့နော်တတိယပောက်ကိုနောက်ဆုံးထားပြီးအပီးရွေးချယ်ပြီးတော့ရွေးချယ်တဲ့ရလတွေကိုကျွန်တော်စီးဖို့ပေါ့နော်မတ်လတတိယပောက်ကို
ီးတင်ပြမှာဖြစ်ပါတယ်အဲ့တော့အပြီးတင်ပြပြီးတဲ့အချိန်မှာကျွန်တော်တို့ကစတုဒ္ဒပန်းမှာအဲ့ဒီသူတို့တင်ပြလိုက်တဲ့ဟာတွေကိုကျွန်တော်တို့ကဒီပုံမှန်ငါးမှာပါတဲ့အရင်ချင်းနေကန့်ကျင်မှုရှိမရှိကိုကျွန်တော်တို့ကစစ်ဆေးပါစစ်ဆေးပြီးတဲ့အချိန်မှာအားလုံးပြည်စုံမှန်ကန်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီဟောကျွန်တော်တို့မတ်လတတိယပန်းဟိုစတုဒ္ဒပန်းမှာကျွန်တော်တို့ခါတောင်းအောင်ပြောဖို့ရှိတယ်ပြီးရင်တော့အီပီလာတရင်နေရစပြီးတော့အုပ်ချုပ်မှုအသေးတွေပေါ့နော်စတဲ့တောင်းအောင်ထားဆောင်ပါဖို့ရှိပါတယ်ဒါတော့ကျွန်တော်တို့ဟာခါမှာကျွန်တော်အုပ်ချုပ်မှုရွေးချယ်ဖို့အတွက်ကိုကြီးကြပ်ရေးဖွဲ့ရွေးချယ်မယ်ရွေးချယ်ပြီးတော့အုပ်ကြီးကြပ်ရေးဖွဲ့ကနေအုပ်ချုပ်မှုရွေးချယ်မယ်ဟာတွေကိုကျွန်တော်အနေနဲ့ဒါကျွန်တော်တို့အချင်းချုပ်လေးပေါ့နော်ရှင်းလင်းပြကြကြပါတယ်အဓိကဟိုဒိဋ္ဌအပိုင်းကတော့ဒီမဲပေးမဲ့သူတွေဒီအစားကလေးကနေအစုပ်တီတယောက်တည်းပဲပြရမယ်အပေါ်မှာပထမတော့ယောက်ျားပေးထားတယ်ပေါ့နော်။ဟိုယောက်ျားစီရင်ပေးထားတယ်။နောက်ကျမှယောက်ျားမအားလို့အလုပ်သွားလို့ဆက်သဖြင့်ဟိုမလာနိုင်လို့အမျိုးသမီးလာမယ်လို့သူသားသမီးတွေလာမယ်ဆိုရင်တော့မရပါဘူး။အဲလေးတခုတော့နည်းနည်းလေးဟိုဟိုပေါ့နော်တတိထမှာပိုက်ဖြစ်တယ်။နောက်တစ်ခါတော့ဒီမဲပေးပံခွဲရှိတဲ့လူကပုံစံ60မင်းသား6ရှိရမယ်။60ကျော်မင်းသား6မရှိတဲ့လူကလည်းပဲမဲပေးခွဲမရှိပါဘူး။အဲ့တော့60မင်းသား6ကလည်းဥပမာဇီးတရက်ခွဲမှာမဲပေးမယ်ဆိုလို့ရှိရင်အဲ့ဒီဇီးတရက်ခွဲက60ကျော်မင်းသား6ဖြစ်ဖို့လိုတယ်။အဲ့ဒါကြောင့်ဘောစုခေါက60ကျော်မင်းသား6ကရှိတယ်သူပြည်ဇစ်တယ်မှာလာနေတယ်ဆိုလို့ရှိရင်တော့ဇစ်တယ်မှာပြေးခွေမရှိပါဘူးအဲ့သူစုခေါက်မှာပြေးရမယ်ဟုတ်သူပြည်စုခေါက်မှာလည်းသူအိမ်မရှိတော့ဘူးနေစရာအိမ်လည်းမရှိဘူးဟာခါကပြောင်းလာပြီးသွားပြီဟာခါကရောက်ပြီးတော့မှသူကဟာခါမှာစုခေါက်ကနေပြီးတော့ဟာခါကိုအိမ်တော်သူမပြောင်းသေးတော့ကြောင့်မို့သူတွေကတော့ဒီခွေကြီးပေါ့နော်ဆုပ်ရှုပ်မယ်ပေါ့နော်အဲ့ဒါလေးကတော့နည်းနည်းအရေးကြီးတဲ့ကိစ္စဖြစ်ပါတယ်အဲ့ဒီအကြောင်းအရာလေးကိုတော့ဒေသခံပြည်သူတွေကြည့်ကြပြီးသိဖို့အတွက်ဒါမီဒီယာလေးလည်းကူညီပေးပါအာကျွန်တော်တို့အနေနဲ့လည်းပဲဒါလေးကိုအများသိအောင်ပေါ့နော်ဆောင်ပေးနေပါတယ်အဲ့ဟာကာ GD Facebook ကောင်းပါလိုက်ဒါလေးတွေကိုကျွန်တော်တို့ကတင်နာပေးပါတယ်နော်အဲ့ဒီလိုလေအဲ့တော်စုနဲ့ပတ်သက်လိုက်ရင်ဒီလောဘကဥပဒေမှာပါပြီးသားတို့ရောက်ကုန်သမိုးကြည့်ပါဦးဆိုအုပ်ချုပ်ဥပဒေမှာလည်းပါတယ်သူဒီပြောင်းလာပြီးရင်နော်ပြောင်းလာပြီးပြီဆိုတော့လည်းအဲ့တော်စုတခါတည်းပြောင်းအောင်နော်ဥပမာကိုကျွန်တော်တို့မော်လမြိုင်ပြောင်းလာတယ်ပေါ့နော်ဥမော်လမြိုင်ပြောင်းခဲ့တဲ့မော်လမြိုင်မှာကျွန်တော်မလာခဲ့တဲ့မော်လမြိုင်အဲ့တော်စုထွက်လိုက်တယ်တခါတည်းယူခဲ့တယ်ဟာကာရောက်ရင်ဟာကာမှာကျွန်တော်ထည့်တယ်အခုကျွန်တော်အဲ့တော်စုဟာကာမှာရှိတယ်ပေါ့တို့တွေအဲ့လိုပဲကျန်တဲ့အမည်သူမဆိုးပါတော့အဲ့တော့ပြောင်းမယ်ဆိုလို့ရှိရင်လောက်ကိုလောက်မှာဖြစ်ပါတယ်အဲ့တော့ဟိုမလောက်ကြတဲ့အခါကျတော့နည်းနည်းကဲကဲရှိတယ်သူပြည်ဒီအခုတလောလေးကကျွန်တော်တို့ဒီရွက်ကပွဲတော့ကဒါကျွန်တော်တို့ဆောင်ရတာရှိပါတယ်အဲ့ဒါတော်တော်များများတော့လုပ်ပေးခဲ့တာလည်းရှိပါတယ်အဲ့တော့ရတဲ့လောက်လဲရတာပြီးပါတော့ကျန်တဲ့သူတွေလည်းကျန်နိုင်တယ်လို့ကျွန်တော်အနေနဲ့ပြောချင်တယ်ပါတော့ဒါကတော့ဥပဒေမှာပါတဲ့အကြောင်းအရဆိုတော့ကျွန်တော်အနေနဲ့အတူတူဟိုပြောစရာတော့မရှိဘူးတော့ဝန်ထမ်းလေးလည်းဒီတိုင်းပါပဲသူဒီဟိုပုံစံ60ရာမင်းသားချောင်းရှိတယ်ဆိုလို့ရှိရင်သူမဲ့ပေးခွင့်ရှိတယ်60ရာမင်းသားချောင်းမရှိဘူးဆိုရင်တော့နေပြီခွေမရှိဘူးเนาะအဲ့တော့အဓိကကကျွန်တော်တို့ဒီရက်ကုသမုတ်ကြီးပါအုပ်စုအုပ်ချုပ်ရေးမူတယောက်ကပါเนาะသူကအရွေးခံမယ်ဆိုလို့ရှိရင်ကျွန်တော်တို့ပုံမှန်ငါးမှာတမန်ထားတဲ့အရေးကြီးဖို့ချစ်ရှိပါเนาะကျွန်တော် Facebook မှာလည်းတင်နာပေးတယ်ဒါလည်းနည်းနည်းလေးပြပြမှာเนาะဒါအဓိကတော့ဒီနိုင်ငံသားမိဘနှမမိဘတော့နိုင်ငံသားဖြစ်ချင်းနိုင်ငံသားဖြစ်ရမယ်အသက်25နှစ်ပြည်ပြည်သူဖြစ်ချင်း25ပြည်ရမောเนาะဒီရက်ကုသမုတ်တောင်းပေါ်ထားဆောင်ဖို့ကျိမာပါတော့ဒီရက်ွယ်ထဲမှာအ ਨੇ ဆုံးသူက9နှစ်တစ်ဆက်တည်းနေရမယ်9နှစ်မပြီးသေးရင်လည်းမရဘူးပေါ့နော်9နှစ်ဖြစ်ရမယ်အ ਨੇ ဆုံးနေရမယ်ပေါ့နော်ဒါပေမဲ့ဒေသကအငိမ့်စားဝန်ထမ်းပေါ့မဝန်ထမ်းပြည်တဲ့တနီးယာတောင်းဝန်ကြားတယ်ပေါ့နော်အခုပြင်ဆင်ပြီးပြန်လာတယ်ပေါ့ဆိုလို့ရှင်တော့နှစ်နှစ်နေတယ်ဆိုလို့ရှင်တော့သူကအယူချက်ပါခဲ့ခွေရှိတယ်နောက်တော့ရက်ွယ်ကကြီးညိုလေးစားပြီးတော့တိခတ်သမားတိရှိစုပြရမယ်နော်ပြီးရပြေးရတဲ့တောင်းဝန်လည်းထားဆောင်တယ်ဆိုတာရှိစုပြရမယ်အခုကျွန်တော်တို့လုံငတ်တောင်းဝန်လည်းအများကြီးတယ်လေကျွန်တော်တို့ထွေဝလုံငတ်တောင်းဝန်လည်းရှိတယ်အစိုးရဖွဲ့ခိုင်းတာလည်းရှိတယ်တဲ့ဌာနတွေအလုံးငတ်တော်တွေရှိရပါတော့အဲ့ဒီလုံငတ်တော်တွေကိုထမ်းဆောင်နိုင်ရမယ်ပေါ့နော်ဟိုအကျိုးဖြစ်ပေါ်ပြီးမှအလုံးမလို့ချင်းလို့တော့မရဘူးပေါ့အဲ့လိုဖြစ်တဲ့လူဖြစ်ရမှာပေါ့နော်ပြီးနိုင်ငံတော်နဲ့ရေရွတ်တွေစာကြီးအကျိုးကိုစည်ရနာထိန်းသိမ်းစွာဖြင့်တောင်းပန်ထမ်းဆောင်ရန်စန္ဒာရှိသူဖြစ်ချင်းအဲ့တော့ကိုရေရွတ်အကျိုးနိုင်ငံတော်အကျိုးနော်ဒါစည်ရနာထိန်းသိမ်းစွာဖြင့်တောင်းပန်ထမ်းဆောင်ဖို့စန္ဒာရှိတဲ့လူဖြစ်ရမယ်နော်အတူနဲ့မိသားစုဝင်များတည်လဲအခြေစက်တွေကကောင်းမွန်ပြီးရိုးသားဖြောင်းမတ်သူများဖြစ်ချင်းသူကအုပ်ချုပ်မှုတော်တဲ့မဟုတ်ဘူးအုပ်ချုပ်မှုတော်အတူတူနေတယ်သူမိသားစုဝင်ပေါ့အဲ့တော့ခွဲဝိုင်းနေတော့ဆိုင်ရောဘူးနော်လက်ရှိတူတူနေတယ်မိသားစုဝင်တွေကလည်းပဲဒါကျွန်တော်တို့အကျေစားလေးဒါကောင်းရမယ်ရိုးသားဖြောင်းပါရမယ်ဆိုတာသူမိသားစုဝင်တွေလည်းပါလာပါတယ်ပြီးတောင်ဝန်ထမ်းဆောင်တဲ့နိုင်ငံဝန်ထမ်းမဟုတ်ချင်းလက်ရှိဝန်ထမ်းကအုပ်ချုပ်မှုအကြီးခံလို့မရပါဘူးနောက်တစ်ခုကတော့လက်နက်ကိုင်အဖွဲ့အစည်းဝင်မဟုတ်ချင်းမတရားသေးဖွယ်များနိုင်ပါဝင်သူစစ်သွဲသူမဟုတ်ချင်းအဲ့တော့ကျွန်တော်တို့ကလက်နက်ကိုင်ဖွဲ့စည်းတွေမလုပ်ရဘူးမတရားသေးတွေမှာတတ်မှတ်ထားတဲ့လူတွေပေါ့နော်အဲ့လူတွေကတော့ကျွန်တော်တို့အုပ်ချုပ်မှုအကြီးခံပိုက်ခွဲမရှိဘူးပေါ့နော်ဒါကတော့ကျွန်တော်တို့အမငါမှာပြန်ရတဲ့အချက်ကိုချစ်ပါကျွန်တော်တို့အဲ့ဒီအချက်ကိုချစ်ဖို့စေအိမ်မှုယာယီမှုကြေးဝတ်တော်ခံကျွန်တော်တို့ရုပ်ကုန်ချစ်မှုပေါ့အစစ်အစရွေးကလေးရဒီအချက်ငါချင်နေပဲဟိုစကားတိုင်းပြီးတော့ကျွန်တော်ဆရာမဖြစ်ပါတယ်အဲ့တော့ကျန်တဲ့ဟာတွေကတော့ဟိုမဆိုင်ပါဘူးသူပြည်နိုင်ငံပါတီဝင်တယောက်ကအုပ်ချုပ်မှုဖြစ်လာပြီဆိုလို့ရှိရင်တော့
ตัวเราที่ปฏิเนี่ยไงอันนี้พี่รอตัวอนาอยู่ครับเนาะนี่อุจิมุตะวะทะซะเนี่ยกาลมาปฏิเนี่ยไงไอ้เหล่าโหไม่เอาอ่ะบาเปล่าตัวอ่ะเราอ่ะอย่างปิตุวะนะเปียวอ่ะอุจิมุขะได้จิมุตุดิปิตุวะนะเปียวอะไรไปจังโหอ่ะเราอ่ะโหตัวเราคะโลโหสอบาปฏิเนี่ยไงเหล่าโหไม่เอาเนาะอะแล้วเราเราเนี่ยอุบุติมาเนี่ยเจริญนะสิบา ไอ้ดูไอ้ดูกูจะเลยอาลูกว่าเว้ไม่เป็นไรเอาไม่เอาคุณอาจจะเป็นไอ้ไอ้มาอาเดสเซสเนี่ยบีบีเดมีดาดูเว้พี่ยามะไอ้มีดาดูเว้นี่ก็เทียนี่บีโร่เดียวไม่เป็นไรเดียวโอ้จันทร์ว่าเสียก่อนเลยเสียก่อนเลยลูกเรียกไอ้ลูกดีไอ้ซาเปกเรียนี่ที่จะอยู่เรียนี่บีโร่สาวดีตัวเว้ไม่รับพี่ยามะจันทร์ลูกลาดิอาลูกไม่เอาเอาไปเนาะไอ้ดูไซมูยูเนี่ยเจริญมาเลยไอ้ไซซ์ว่าโอ้ยเนี่ยมา ไอ้ลู่เว้ยไม่เปียมะยาไอ้ซูยาไอ้ซูมีอยู่เลยเว้ยไอ้ลู่เว้ยไม่เปียมะจีว่าอู้ซูอู้จุยมูยาโก้จุยมูยูเลยเฉยมาเลยเว้ยดีลู่เว้ยไม่ละเปียมาพี่ว่าอ๋อพี่ไอ้ด่ากาตะคู่ชีด่ากาสุจาปะโตยาไอ้มูบ่เนาะใส่มูใส่มูปอมาใส่ซูตะยาไอ้ซูบ่เนาะอะแล้วยาไอ้มูกาอะลู่เท่มาตะหยอกเว้ยชีดิเอาพี่เนาะยาไอ้มูที่อะลู่บ่มาตะหยอกเว้ยชีดิโซยเนาะไอ้ตะหยอกที่ออโตเมติกโอจุกูชีดิเอ้ออะลู่ชีดิเน
တယောက်ပဲရတဲ့ဆိုရင်တော့အဲ့ဒီရတဲ့ရည်မှုသည်အုပ်ချိန်မှုအဖြစ်ကြီးကြေးအဖွဲ့ကကျွန်တော်သိတည်ပြရမယ်အဲ့ဆိုရင်သူတို့ကတယောက်ကလည်းမဲပေးစီရမှုတော့ပြီးသွားပြီပေါ့ရည်မှုတော့ပြောပါပြီဟုတ်ပြီနော်နေရာပြောပြီအဲ့တော့နေရာမှာနေရာလို့ပါလဲပဲပြိုင်ကျင်နေဆိုလို့ရှိရင်တော့ပြိုင်ရမယ်နေရာမှာတယောက်ကအဲကျွန်တော်တို့မလုပ်ချင်ပါဘူးဆိုရင်တော့တယောက်ပဲကျန်တယ်အဲကျန်တဲ့တယောက်တော့ယူစီရမှုလို့ပြောပါတယ်အဲ့ဒါပေါ့နော်ရှိတယ်ရှိတယ်ရှိတယ်အဲ့တော့အလုံးဟောပါအုပ်ချုပ်မှုကဒေါ်မအုပ်ချုပ်မှုရှိတယ်မြို့သားအုပ်ချုပ်မှုရှိတယ်ကျုပ်ဘအုပ်ချုပ်မှုရှိတယ်စတအုပ်ချုပ်မှုရှိတယ်ပြီးရင်ယာယီမှုကလင်းအောင်ခခွေလေတော့ခခဲ့မှာယာယီမှုတယောက်နားရတယ်ပေါ့နော်အဲ့တော့ငါရောက်ရှိဒီလိုက်စားမှုပုံစံနဲ့တိုင်တိုင်ကြတာဒီပေါ့နော်အဲ့တော့နားရတဲ့အကြောင်းကြီးကတော့ကျွန်တော်တို့ဒီရောက်ကမှုကြီးရောအုပ်ချုပ်ဥပဒေမှာပါတဲ့ဒီလိုက်နိုင်ရမယ့်စီကတ်ချေတွေပေါ့နော်အဲ့ဒါမလိုက်နိုင်ဘူးဖောက်ပြေးတယ်ပေါ့ဖောက်ပြေးတဲ့အတွက်ကြောင့်မို့ကျွန်တော်တို့ကသူတို့အနားပေးတာဖြစ်တယ်စောင့်ကြည့်ကိစ္စရောဘာများရှိနိုင်မလဲစောင့်ကြည့်တာတော့ကျွန်တော်တို့အဲ့ဒီဥပဒေမှာလည်းမပါဘူးနှီးဥပဒေမှာလည်းမပါဘူးပေါ့နော်စောင့်ကြည့်တာတော့ကျွန်တော်တို့စောင့်ကြည့်တဲ့အဖွဲ့တွေပါတယ်ဆိုတော့မရှိပါဘူးဒါမှကိုစီတဲ့ကိုအကြည့်ချင်းတော့ရတာပါလေ။ဒါတော့သူတည်းလည်းကျွန်တော်တို့ကနာမည်ပေးထားတာခေါင်းစဉ်ထားတာတော့မရှိဘူးပေါ့နော်။ကိုကိုဟိုစိတ်ဝင်စားလို့ကိုရဲ့ခွဲကိုစိတ်ဝင်စားလို့ကိုကိုကြည့်ချင်းနေဆိုရင်တော့ကြည့်လို့ရပါလေ။ဒါတော့ပိုလိမင်းသားဆောင်ရတာကိုကြည့်ပါ့ကိုရှိပါလေ။သူပြည်စောင့်ကြည့်အဖွဲ့လိုပါလို့ပေါ့နော်။တရားဝင်ပေးထားတာတော့မရှိပါဘူး။မိသိမစိုးကြည့်လို့ရတယ်။ကိုစိုက်စုထဲမှာလည်းကိုကြည့်လို့ရတယ်။ကိုယာယီစုထဲမှာလည်းပဲကိုကြည့်လို့ရတယ်။အုပ်ချုပ်မှုရေးလည်းကြည့်လို့ရတယ်ပေါ့နော်။ပြောချင်တာလေဒါတော့ပေါ့နော်။ကျွန်တော်တို့အခုခုနကကျွန်တော်ပြောထဲမှာလည်းပါသွားပြီ။ဒီတကောက်ပြင်ထားတယ်ဗောနော်အနည်းဥပဒေပြင်ထားတယ်မှာထူးခြားတာတော့အဲ့ဒီမဲပေးတဲ့ချိန်မှာအရင်တော့လို့တိုက်တော်စုတယောက်ကျက်တလူလာလို့မရတော့ဘူးအစားကလေးကစင်းပေးတဲ့လူပဲလာတော့မယ်ဗောနော်အဲ့ဒီတခုကနည်းနည်းထူးခြားတယ်အနောက်ကတော့အရင်ကလေးတော့ပပီးသားတခုကလည်းဒီမဲပေးတဲ့လူက၆သကြာမိသား၆ရှိရမယ်၆သကြာမိသား၆မရှိတဲ့သူတွေကမဲပေးခွင့်မရှိဘူးတို့တို့အုပ်ချုပ်မှုလည်းအရွယ်ခံလာခွင့်မရှိဘူးဗောနော်အဲ့လိုဖြစ်ပါတယ်အဲ့တော့အခုလက်ရှိတော်ပေါ်ထက်ဆက်တဲ့အုပ်ချုပ်မှုတွေကဒီအုပ်ချုပ်မှုရွေးချယ်တဲ့အဲဆန်နဲ့ပတ်သက်ပြီးတော့ပြည်မြောင်အောင်ဒီအစားဆုံးကူညီပေးရမယ်အဲ့တော့ကူညီပေးပြီးတဲ့အချိန်မှာဒီရွေးချယ်ပွဲပြီးသွားလို့အသက်ပြန်ပြီးတော့ခက်ခဲတဲ့အချိန်ထိပေါ့အလွယ်ပြောင်းမလုပ်ခဲ့သေးသူတို့ကတော်ပေါ်ယူပေးရမယ်အဲ့တော့လွယ်ပြောင်းပြီးတဲ့အချိန်ကျတော့မှအဲ့လက်ရှိလူတွေကနားပြီးတော့နောက်အသေးလူတွေကပြတ်ဖြစ်မှာပေါ့နော်သူပြည်ဒီအုပ်ချုပ်မှုတွေလက်ရှိရှိနေတော်ပေါ်တော်ပေါ်ထက်ဆက်နေတဲ့အုပ်ချုပ်မှုအားလုံးကတော့ဟိုအားလုံးအရွေးပါကအရွေးခံပါကရှိတဲ့သူတွေလည်းရှိတယ်အချို့တွေကတက်တက်ပြီးသွားပြီပေါ့နော်နည်းနည်းတက်တက်ပြီးနည်းနည်းတောင်ဝထမ်းဆောင်ပြီးသွားပြီတဲ့ကြောင့်မို့အဲ့ဒီလူတွေကတော့အရွေးခံလို့မရဘူးဟိုတက်တက်နည်းနည်းမပြည့်သေးတဲ့သူတွေကတော့အရွေးခံပါခွဲရှိသေးတယ်ဒါတော့ဟိုတတိယချက်ပြင်စင်တဲ့ဥပဒေမှာပါတာပေါ့နော်အဲ့ဒီတခုရှိတယ်အော်လူတွေအားလုံးနောက်ရမှာတော့မဟုတ်ဘူးလက်ရှိရှိတဲ့တဲ့လည်းပဲအရွေးခံပါခွဲရှိတဲ့သူကအရွေးခံလို့ရတယ်အရွေးခံရင်သူပါရင်တော့ပြန်ဖြစ်မှာပေါ့မပါရင်မဖြစ်ဘူးပေါ့အဲအဲ့ဒါပေါ့နော်အရွေးကပါခွင့်မရှိတော့လို့ကတော့တေးကြတယ်သူကဟိုအရွေးပါကခွင့်မရှိတော့ဘူးအဲခုနကကျွန်တော်ပြောတဲ့အထက်မှာအနောက်ရွယ်တဲ့9ယောက်ရှိတယ်ပေါ့နော်အဲ့ဒီ9ယောက်ကတော့တက်တက်2ကြိမ်ထိအရွေးကပါခွင့်မရှိဘူးသူကလောကပိတ်ထားတယ်ကျွန်တော်တို့သူတို့ဖြုတ်လိုက်တဲ့အတွက်ကြောင့်မို့တက်တက်2ကြိမ်ပေါ့အခုလာမှာတက်တက်1ကြိမ်နောက်တက်တက်2ကြိမ်ထိသူတို့ကတော့အရွေးကပါခွင့်မရှိဘူးရွေးချယ်လို့လည်းမရဘူးရောက်ခဲ့ပြီသူကရွေးချယ်ရင်လည်းလက်ခံလို့မရဘူးသူကလည်းအရွေးခံချင်လို့လည်းခံလို့မရပါဘူးဒါတွေကသူကြတာပေါ့နော်ပြန်တော့ကတော့ကျွန်တော်တို့ဒီ
ပြည်စည်တဲ့ဥပဒေထဲမှာလေးထူးခြားလိုက်တဲ့ခုအဲ့ဒါလေးလက်ကျွန်တော်သတိရတော့ထောက်ပံ့ကြည့်ရပူပြီးတော့သတိထူးတည်ရှိလားတူးမလားဒီတိုင်းပဲအဲ့ဒါတော့ကျွန်တော်တို့တော့တရားမဝင်ညွှန်ကြချက်တော့မလာသေးဘူးပေါ့လေအဲ့တော့လက်ရှိတည်းပေါ့နော်လက်ရှိတည်းတော့ကျွန်တော်တို့သူတို့ရထောက်ပံ့ကြည့်နေပါသေးပြီးတော့တရားဝင်ညွှန်ကြချက်လေးတော့ကျွန်တော်တို့စီကိုမလာသေးဘူးနောက်တစ်ခုတော့ကျွန်တော်တို့ဒီထူးလိုက်တဲ့ခုကျွန်တော်နည်းနည်းအဲ့ဒီကိစ္စပါနော်အဲ့ဒါလေးနည်းနည်းအရေးကြီးတယ်ကျွန်တော်လည်းအဲ့ဒါလေးဖေဖေပေါ်နဲ့တင်ပြဦးမယ်ကျွန်တော်မကြည့်နည်းနည်းမအားနိုင်သေးလို့အဲ့တော့ကျွန်တော်တို့ဒီမှာပြင်ဆင်တဲ့နိဥပဒေမှာပေါ့နော်တော့ဘာပါလာလဲဆိုတော့တလနဲ့အထက်လာရောက်တက်ကိုနေတဲ့သူများအပေါ်အသီးပေးကြောင်းချင်းချင်းနဲ့ဆက်လျက်ရွေးဆိုအပါအဲ့တော့ရက်ွက်တဲ့မှာပေါ့နော်အိတ်တော်စုမရှိဘူးပေါ့နော်မရှိဘူးရက်ွက်တဲ့မှာလာနေတဲ့လူဟာတလပဲဟုတ်ပြီနော်တလဆိုတာကရေပေါ်30ရှိတဲ့လာဆိုရင်30ပေါ့ဗျာဟုတ်ကဲ့ဒီရှိရလားဆိုရင်30ရေပေါ့29ရေရှိရလားဆိုရင်29ရေပေါ့28ရေရှိရလားဆိုရင်28ရေပေါ့အဲ့တော့တလနဲ့အထက်နေမယ်ဆိုရင်တဲ့ဟုတ်ပြီနော်ရက်ွက်ဆိုလို့ရှိရင်24နာရီအတွင်းရက်ွက်အချုပ်မှုစီကိုတင်ပြပို့ရမယ်ကြီးပြောင်းမှာပြင်မဲ့သူတွေ48နာရီအတွင်းကျွန်တော်တို့ရက်ွက်အချုပ်အုပ်စုအချုပ်မှုစီကိုတင်ပြပို့ရမယ်အဲ့ဒီပိုးတဲ့နေရာမှာ HR ပဲတော့လကောင်း HR မရှိဘူးဆိုလို့ရှိရင်ကိုယ်တိုင်တော့လကောင်းပေါ့နော်တင်ပြပို့ရမှာဖြစ်ပါတယ်အဲ့တော့တရင်နေနေတာတော့ဟုတ်တယ်နေပေးစီရမလို့ပါဘူးပေါ့နော်တလနဲ့အထက်တလတိနေမယ်နော်တလအထက်နေမယ်ဆိုလို့ရှိရင်တော့တရင်ပေးရမှာတရင်ပေးတဲ့ခါကျရင်ကျွန်တော်တို့ exit ပုံစံပေါ့နော် exit ပုံစံမှာကျွန်တော်တို့ကစီးရင်တွင်းလိုက်မယ်အဲစီးရင်တွင်းပြီးရင်အဲ့စီးနေမတန်ထားမယ်ပေါ့ဒါမှဒီလူကအဲ့တဲ့လာတကယ်လားပေါ့နော်ဆိုတဲ့မျိုးတွေကျွန်တော်တို့ကြီးနိုင်ဖို့ဖြစ်ပါတယ်နော်ဒါကျွန်တော်တို့ဒီမှာနေတဲ့တဲမှာတကယ်ဒီလူကအဲ့တဲ့နဲ့အိမ်ငါးပြီးနေတယ်အချို့အိမ်ငါးတွေရှိတယ်လေဥပမာထထလာလာနေတယ်ပေါ့စီးပွားလုံးလုံးစားလိုက်လူတွေရှိတယ်အဲ့ဒီလူတွေဆိုလို့ရှိရင်တော့အဲ့စီးနေနေရမယ်ပေါ့နောက်အခုအဲ့စီးမတိုင်ပဲနဲ့အင်းတော့ကျွန်တော်တို့ကအစည်းဖြစ်ရတယ်လေအခုဒီမှာတော့အစည်းလို့တော့မဟုတ်ဘူးဥပဒေတလားနဲ့အထက်နေတဲ့သူဆိုလို့ရှိရင်တော့အုပ်ချုပ်မှုစီမှာတရင်ပွားမယ်အဲအဲ့လိုမျိုးပေါ့နော်ဒါလေးတွေတခုပါပါတယ်အဲ့တော့မြို့ပေါ်ဆိုရင်24နာရီအတွင်းတရင်ပွားမယ်ကြေးရွာမှာဆိုရင်48နာရီအတွင်းတရင်ပွားမယ်ရွာခွဲဆိုလို့ရှိရင်တော့ဒီကြေးရွာတော်ဝခန်းစီပေါ့နော်24နာရီလို့တရင်ပွားမယ်အဲ့တော့ဒီကြေးရွာတော်ဝခန်းနေပြီးတော့အဲ့ဒီသူရဲ့အုပ်ချုပ်မှုစီကိုပြန်လည်ပြီးတော့တရင်ပွားပါမယ်အဲ့လိုမျိုးနော်ဒါလေးတခုနည်းနည်းထူးခြားတာပါတယ်အစည်းအဝေးနဲ့ပတ်သက်တော့နော်အိမ်တော့လိုမျိုးနေလို့မရတော့ဘူးဇနီးပေါ်မှာပေါ့နော်